လုပ်ခဲ့ရတယ်အမိကပဲလုပ်ခဲ့ရဆိုတော့သူ့ကိုပဲအဲ့လိုဟလာပပခန်းခန်းနာနာနဲ့လို့ရွှေရတနာရည်နဲ့မြင်ချင်းမိတာပေါ့နော်အဲအကြောင်းမို့တဲ့အမေကိုအစားအသောက်ဆင်းလေးပြတာလဲအရွှေဘောလုံးကြီးတွေခစ်စားတာကအမေကိုရွှေဆွဲကြလေးမြေပေါ်ကူဝဲတာကိုရွှေတိုင်မှာပြောပြောရွှေနဲ့ဝဲတာကိုမြင်မှုပါတယ်ရှင်ဟုတ်ပြီတဲကများသောအားဖြင့်ရွှေပဲစုတာများပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့တောက်ဝိရတနာမှာရွှေကပဲဟိုပို့ပြီးတော့တံမိုးတက်တာညာအဲဒီကယ်ရမီဆွဲစကလုံးရွှေစုတဲ့လူတိုင်းဂျင်းနီပီတာဖြစ်မှာပါ။ဘာဖြစ်လို့လဲဆိုတော့အဲအတုံးတွေစုရဆိုများသောအားဖြင့်ကဒီရွှေစည်းပတ်တဲမှာကယ်ရမီဆွဲဟာတဲ့ခရိုင်နဲ့ဂျင်းနီကရဲ့အရာတစ်ခုပါ။အခုလိုမျိုးပြီးဆိုင်ပွင့်ပြီးတော့နှစ်ပဲလေးပဲငါးမူကနေပြီးတော့ဆယ်ချက်သားအထိဆယ်ချက်သားပြိုတဲ့ဟာတွေကိုဟိုဘယ်လိုပြောရမလဲ။အဲ့လိုမျိုးငါးမူကနေပြီးတော့ဒီပေါ်ဆက်ချက်သားကျော်တဲ့ဟာချီကိုပေါ့နော်လက်ကောက်ဒီဇိုင်းနဲ့ပြည့်ရဲ့ကုလုချင်တဲ့ဟာကိုဖြစ်ချင်တဲ့ဒီဇိုင်းကိုပြောပြီးတော့ဒီကယ်ဒမီဒီဇိုင်းမှာအဲ့လိုရနိုင်ဖြစ်တဲ့အကြောင်းလဲကိုယ်တိုင်လည်းဝမ်းမြောက်ဝမ်းသာဖြစ်မိသလိုကယ်ဒမီဒီဇိုင်းတို့လည်းအရန် congratulation ဖြစ်မိပါတယ်ရှင်အကုန်လဲကုန်ယူပါတယ်ရှင်ပြီးတော့သူတို့နောက်ပိုင်းကထုတ်ပေးထားတာပုံမှန်ဆိုလို့ရှိရင်တဲတို့ဒီရဲ့ဘယ်လိုပြောမလဲဆက်ချက်သားအတုံးညာများသောအဖြစ်ရွှေဈေးကတ်တမှာဖြစ်စားရများတော့ပေါ့နော်အခုကြတော့အားလုံးအစီအကြေသွားအောင်လို့ဒီက၄ဘဲကနေပြီးတော့စပြီးဒီကို size ကြီးထုတ်ပြန်ဒါကတော့50လာပါတော့50တော့ size ကတူတူလေးပါအရင်ချုပ်တော့ပါတယ်အဲ့လိုမျိုးပဲ5မူ size ထိအောင်ရှိပါအဲ့တော့ဘလောက်တည်းလေးပေါ့နော်သေးတော့သေးရပါတော့5မူ size ထိကနေပြီးတော့ဒီလိုမျိုး QR code QR code play နဲ့အဲ့လို scan ဖတ်ပြီးတော့ကိုယ့်ရဲ့ဒီရွှေလေးချင်းတို့ဒီရဲ့ပြီးတော့ရွှေမပိုင်းနံပါတ်တွေကိုတိုက်ဆက်လို့ရပါတယ်ဒါလေးနောက်ပိုင်းပေါ်လာတဲ့ခင်းနီးပညာနဲ့အခုလိုမျိုးဒီလိုရွှေတုံးတွေထုတ်ပေးရဆိုတော့တင်ရတယ်လို့ပဲအခုပြောမယ်မိုက်လည်းမိုက်တယ်ပေါ့နော်အဲ့အတွက်ကြောင့်ရွှေစုရတာကိုပို့ပြီးလွယ်ပေါ်အောင်လုပ်ပေးရတယ်ကျေးဇူးတင်ပါတယ်ဟုတ်တဲကများသောအားဖြင့်ရွှေပဲစုတာများပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့တောက်ဝိရဏာမှာရွှေကပဲဟိုပို့ပြီးတော့တံမိုးတက်တာများတယ်အခြားဟိုင်လည်းတံမိုးတက်ပါတယ်ဒါပေမဲ့ရွှေကြတော့တို့မြန်မာလူမျိုးကရောင်းရလဲပြန်လွယ်တယ်ဝဲရလဲလွယ်တယ်ဆိုတော့ရွှေတော့ပို့ပြီးတော့တဲရမစင်နေရပို့ကြိုက်တာပေါ့နော်အဲရွှေပို့ပို့အဲကြောင့်လဲခုနမယ်မှာရွှေပါတော့ဟုတ်တဲ့ငယ်တော့ကစားပြီးတော့လူပညာစားလို့ကတော့အမေကိုပထမဦးဆုံးဝယ်ပေးမိတာဆိုရွှေရွှေဘောလုံးကျိုးလေးပေါ့နော်အဲတော့ကဖြစ်စားတာဝယ်ပေးမိရဆိုငငယ်ကလေးကတဲ့ပတ်ဆက်မကြိုက်ပါဘူးအမေကိုပဲအကုန်လုံးအဲရသမားလူပညာကြီးရေပို့သူပဲဟိုယူလို့ယူတာပေါ့နော်အကုန်လုံးတိန်းထားပေးရဆိုအမေကိုအမေကတဲတွဲလို့လောယန္နာလေးလေးအဲ့လိုလုတ်ပေးချင်တယ်လို့ပြောတယ်တဲကတဲလုတ်မဲ့ဟာတဲကိုမလုတ်ပေးနဲ့အမေကဝတ်စီချင်တာဆိုတော့တဲအခုမှတဲဟိုလောက်ထိ16လောက်တဲကိုရင်တဲရဲ့လောက်ဝရဏကိုပိုင်းဘာမှမရှိပါဘူးမရှိဘဲနဲ့အမေကိုပဲဥစားပေးပြီးအမေကမှပြည်တော့မှတဲကိုကို့ကိုပေါ့နော်အဲ့လိုမျိုးဝယ်ပေးချင်တာလို့ဆိုတော့အမေကိုပဲအဓိကဒီလုံးလုတ်ခဲ့ရတဲ့အမေကပဲလုတ်ခဲ့ရဆိုတော့သူ့ကိုပဲအဲ့လိုဟလာပပခန်းခန်းနာနာနဲ့လို့ရွှေရတနာရည်နဲ့မြင်ချင်းမိတာပေါ့နော်အဲ့ဒါကြောင့်မို့တဲအမေကိုစားအောင်ဆင်းလေးပြတာလဲရွှေဘောလုံးကြီးလေးဖြစ်စားတာကအမေကိုရွှေဆွဲကြလေးဒီကဘူဝဲတာကိုရွှေတိုင်မှာပြောရွှေနဲ့ဝဲတာကိုမြင်မှုပါတယ်ရှင်ဟုတ်ပြီ။ကျမတို့လူမျိုးကလည်းတရှိူနဲ့ကတော့ပရင်းနဲ့လည်းတိတ်မကင်းပါဘူး။မကင်းတဲ့အခါကျတော့ဒါရီကရင်းနေတဲ့အရာတွေတော့အမေကအရင်ကျွမ်းပါတယ်ရွှေနဲ့ပတ်သက်ပြီးတော့ဒီကိုယ်နဲ့နားလေတဲ့အရာတွေတော့သူကပဲအရာရာမျိုးရွှေကဘယ်လိုမျိုးတော့တဲ့ရောရက်ကဘယ်လောက်ရှိတယ်ရောရက်ဘယ်လောက်ရှုံးတယ်အဲ့ဒါတွေကိုပဲသင်ပေးခဲ့တာပေါ့နော်။အခုရောရက်ဆိုပါတယ်အကယ်ဒမီရွှေတိုင်မှာဆိုလို့ရှိရင်အရောရက်နဲ့ပတ်သက်ပြီးတဲ့ရှင်းပြလေးရမယ်ဆိုရင်အခောက်ရွှေတွေကိုဒီလိုမျိုးလက်စုပ်ကလေးတွေလုပ်ပြီးရောင်းတာလို့ဒီလိုလက်ကောက်ရောင်းတာတွေကြောင်ရောရက်ကဟိုပုံမှန်ရှုံးနေကြဆို၄၅၆တောင်းတသိန်းကျော်ရှုံးနေမှာမဟုတ်တော့ပါဘူးအလုံးဆုံးချ9000 1000 1000ကျွဲအလုံးဆုံးပေါ့နော်ဒါပေမဲ့အကဲကိုကရွှေချင်းညားလာရဆိုရင်တော့9000လောက်ထိတော့ဒါ10000 15000 10000 20000လို့အဲ့လိုပစံ8တို့ဒီနေ့ဖရာတို့ဒါမျိုးတွေလုံးဝသားရလက်ခပိုးပြီးရတာပေါ့နော်ကျန်တဲ့ရောရက်ကတော့ဒီမှာအောက်ရွှေပဲတီးတက်ရောင်းတာဖြစ်တဲ့အတွက်ရှုံးလို့တော့မရှိပါဘူးရှင်အဲ့ဒီကြောင်ဆက်ဆက်လာတဲ့တွေကပို့ထောက်ပေးချင်ပါတယ်ဘဝမှာလှုပ်ချင်တော့အိမ်မတရားတစ်ခုပါပဲ။ဘာဖြစ်လို့လဲဆိုတော့ဒါဒီမိဘတွေလည်းရင်းနှီးလာခဲ့တဲ့အရာတစ်ခုလည်းဖြစ်သလိုဒီလိုမျိုးဆိုင်နေခုနမြင်လဲအရင်လဲအားကြလို့အရင်လဲသဘောကြမှာပါ။ဘာဖြစ်လို့လဲဆိုတော့ဒီအရာလူတိုင်းတက်ကောင်းဆုံးပြည့်တဲ့အရာပါ။ဒါလူတွေစုမိဆောင်မှုမိဖို့အရာအတွက်ဒီလိုမျိုးဒီဇိုင်းနေနဲ့ပို့ပြီးတော့ဘယ်လိုပြောမလဲငွေဘူးပုံအောင်တက်တာကိုလုပ်ပေးလာတာကိုမြင်ရပါတယ်။အဲ့ဒါကြီးမြင်ရတဲ့ခါကျတော့ဆိုင်နဲ့ဆန်းလာတယ်ရွှေကိုလည်းတံမိုးထားပြီးလူငယ်စားစားဝင်လို့ရတာဒီနောက်ပိုင်းမှာ update တွေထွက်လာတော့တဲလူနဲ့လည်းဒီလိုလှုပ်ချင်စိတ်ကပို့ပြီးတော့တခွားခွားပေါ်လာပါတယ်ဒါပေမဲ့တဲအတွက်ဒါအလန့်ဝေးပါသေးတယ်ဟိုဒါကိုယ့်ရဲ့အိမ်မထဲရတစ်ခုပါပဲပေါ့အခုလောလောဆယ်တော့တဲအမှုပညာကိုအကောင်းဆုံးကျိုးစားနေပါတယ်